လူတိုင်းကိုကိုသဘောကျမှာမဟုတ်ပါဘူးကိုဟာလူတွေပေါ်မှာဘလောက်ပဲကောင်းကောင်းကိုသဘောမကျတဲ့သူတွေကိုမကြိုက်တဲ့သူတွေကတော့ကျွန်တော်တို့ရှိနေမှာပါပဲဒါပေမဲ့လူတွေကိုသဘောကျစေမဲ့နီလန်းတွေကတော့ရှိနေပါသေးတယ်ဒီနေ့တော့ကျွန်တော်ကလူတွေကိုသဘောကျစေမဲ့နီလန်း၅ခုကိုကျွန်တော်မျှဝေသွားမှာပါအဲ့ဒီ၅ခုကိုသာကိုကသိမယ်ဆိုလို့ရှိရင်တော့ကိုလူတွေပို့ပြီးတော့မှသဘောကျလာလိမ့်မယ်အခွင့်အလမ်းတွေလည်းပို့ပြီးတော့မှကောင်းလာလိမ့်မယ်လူတွေနဲ့ပေါင်းသင်းဆက်ဆံရတာလည်းပို့ပြီးတော့မှလွယ်ကူလာပါလိမ့်မယ်နံပါတ်1နီလန်းကတော့ကျွန်တော်တို့ be kind ပါလူတွေအပေါ်မှာကျင့်တာပါကိုနဲ့တွေးတဲ့သူတွေပေါ်မှာကျင့်တာပါเนาะအဲ့တော့ဒါကျွန်တော်ခဏဆိုရင်လောကမှာပြည့်စုံတဲ့သူဆိုတာမရှိဘူးတချို့သူတွေကတော့သူ့ကိုယ်သူပြည့်စုံနေတဲ့ပုံစံနဲ့ကျွန်တော်တို့နေတယ်ဒါပေမဲ့သူ့လိုချင်တာကကျင့်တာမှုပါအဲ့တော့ကိုနဲ့တွေးတဲ့သူတိုင်းကိုကျွန်တော်တို့ကျင့်တာပါအရင်လဲရိုးရှင်းပါတယ်ဒီနည်းလမ်းကတော့ကျွန်တော်ဆိုလို့ရှိရင်လည်းကိုနဲ့တွေးတဲ့သူတိုင်းသူမပြည့်စုံတဲ့သူဖြစ်တယ်ကိုလည်းမပြည့်စုံတဲ့သူဖြစ်တယ်အဲ့တော့သူဒီကျင့်တာမှုကိုလိုအပ်လိမ့်မယ်သူဒီလူသားတစ်ယောက်ဖြစ်တယ်အဲ့တော့ကျွန်တော်တို့ကျင့်တာမှုဆိုတာကတိတ်ကိုအရေးကြီးပါတယ်နံပါတ်2နည်းလမ်းကတော့ကျွန်တော်တို့ဘာလုပ်ရမှာလဲဆိုတော့နားထောင်ပါ listen เนาะအဲ့တော့လူတော်များများကကျွန်တော်တို့လူတွေနဲ့စကားပြောတဲ့အခါမှာလူတွေနဲ့တွေ့တဲ့အခါမှာကိုကပဲကျွန်တော်တို့ပြောချင်တာเนาะကိုကပဲတောက်လျှောက်ကိုပြောချင်တာတွေကိုသိတာတွေကိုကျွန်တော်တို့ပြောတယ်ဒါပေမဲ့နားမထောင်ဖြစ်ဘူးနားထောင်ဖြစ်ပြန်တော့လေငါသူ့ကိုဘာပြန်ပြောရမလဲဆိုတဲ့အတွေးနဲ့နားထောင်နေတာအဲ့တော့လူတွေကကိုယ်သဘောမကျတော့เนาะကျွန်တော်ဆိုလို့ရှိရင်လည်း coach တယောက်ဖြစ်တဲ့နည်းတွေအများအားတော့လည်းနားပဲထောင်ရတယ်အဲ့တော့ကိုယ့်ရဲ့ clients ကဘာတွေပြောနေသလဲသူဘာတွေကိုပေါ်ပြချင်နေသလဲဒါတွေပဲကျွန်တော်နားထောင်အဲ့တော့လူတွေကိုယ်သဘောကျဖို့အတွက်ဆိုလို့ရှိရင်နားထောင်တတ်အောင်လေ့ကျင့်ပါနံပါတ်3နီးလန်းကတော့ကျွန်တော်တို့သူတို့ကို appreciate လုပ်ပါ appreciate လုပ်တယ်ဆိုတာကချီးမြှောက်တာပါမြှောက်ပင့်ပြောဆိုတာမဟုတ်ဘူးအဲ့တော့သူတို့ရဲ့လုံနိုင်ကြီးလေးတွေသူတို့ရဲ့လှုပ်ဆောင်နိုင်တာလေးတွေသူတို့လှုပ်ခဲ့တာလေးတွေသူတို့လှုပ်တော့မဲ့အရာလေးတွေပေါ်မှာကိုက appreciate လုပ်တာเนาะအဲ့တော့မှားတာတွေလုပ်နေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့နီးလန်းမှအောင်လုပ်ပေးရမှာပြောပေးရမှာပေါ့เนาะအဲ့တော့သူမှန်တာလေးတွေလုပ်ပြီးဆိုလို့ရှိရင်ကျွန်တော်တို့ appreciate လုပ်ရတယ်ထားပါတော့ကျွန်တော်ရုံးမှာဆိုလို့ရှိရင်ဝန်ထမ်းတွေရှိတယ်အဲ့တော့ဝန်ထမ်းတွေကိုကျွန်တော်အမြဲတမ်းစူပူပြီးတော့မှကျိန်းမောင်းနေတာမဟုတ်เนาะသူတို့ကောင်းတာလေးလှုပ်ထားပြီးဆိုလို့ရှိရင်လူတွေရှိမှလည်းချီးကျူးတယ်ဟေးဒီနေ့ဘသူရဲ့ video editing style လေးတော့ကောင်းတယ်ဟေးဘသူရဲ့ graphic design လေးတော့ကောင်းတယ်ဘသူကတော့ဒီနေ့ sales လုပ်တာအရင်ကောင်းတယ်ဘာလို့လဲဆိုတော့ appreciate လုပ်တာချီးမွမ်းစကားပြောဆိုပေးတာเนาะအဲ့တော့ကျွန်တော်တို့ကလူတွေကိုသဘောကျဖို့အတွက်အကောင်းဆုံးနည်းလမ်းကတော့ချီးမွမ်းပါเนาะအမြဲတမ်းနှိပ်ကွနေတာအမြဲတမ်းအပြစ်တွေရှာနေတာမလုပ်ပါနဲ့အဲ့တော့သူမားနေအောင်တောင်မှကျွန်တော်တို့ချီးကျူးပြီးတော့မှနီလန်းကျွန်တော်တို့ပြပေးလို့ရပါတယ်နံပါတ်4နီလန်းကတော့ကျွန်တော်တို့ဗာလဲဆိုတော့ quality time လို့ခေါ်တဲ့တန်ဖိုးရှိတဲ့အချိန်လေးတွေမှာကိုသဘောကျစေခြင်းနဲ့သူ့အပေါ်မှာကျွန်တော်တို့အချိန်လေးတွေသုံးလို့ရပါတယ်အဲ့တော့ quality time ဆိုတော့ကျွန်တော်တို့သိတဲ့အတိုင်းပဲဆိုကြပါစို့ညီရညတို့เนาะသူ့ရဲ့မွေးနေ့တို့ဒါမျိုးလေးတွေမှာ quality time အဲ့ဒီအချိန်လေးတွေမှာသူတို့နဲ့အထူးထူးရှိပေးခြင်းဟာကျွန်တော်ဘာဖြစ်လဲဆိုတော့ကိုသဘောကျစေမယ့်နီလန်းပါနံပါတ်5နီလန်းနဲ့နောက်ဆုံးနီလန်းနဲ့အကောင်းဆုံးနီလန်းတော့ဘာလဲဆိုတော့လူတွေကို encourage လုပ်ပေးပါเนาะအဲ့တော့ encourage လုပ်တယ်ဆိုတာကသူတို့လုံနိုင်တယ်เนาะသူတို့ရောက်ချင်တဲ့ပန်းနိုင်ကိုသူတို့ရောက်အောင်သွားနိုင်တယ်သူတို့ရဲ့အိမ်မက်တွေကိုသူတို့အကောင့်ထဲဖော်နိုင်တယ်သူတို့မှာအကြံဉာဏ်ကောင်းတွေရှိတယ်ခွန်အားပေးတာပါအဲ့တော့ကျွန်တော်ဆိုလို့ရှိရင်အဲ့ဒီလုပ်ငန်းကိုတော့ကျွန်တော်အများအားလုပ်ဖြစ်တယ်တချို့သူတွေစိတ်ညစ်တယ်စိတ်ထဲကြတယ်ကျွန်တော်စီရောက်လာတယ်အဲ့တော့ကျွန်တော်သူတို့ encourage လုပ်ပေးလိုက်တဲ့ခါမှာဘာဖြစ်လဲဆိုတော့ငါလုံနိုင်တာပဲငါလုပ်လို့ရတာပဲငါတော်တာပဲဆိုတဲ့ခံစားချက်ကျွန်တော်တို့ဖြစ်သွားတယ်ဖြစ်သွားတဲ့ခါမှာသူတို့လည်း inspire ဖြစ်သွားတယ်စိတ်ဓာတ်တွေတက်ကြွသွားတယ်ကျွန်တော်လည်းသဘောကျသွားတယ်ဒါကြောင့်မို့ကျွန်တော် encourage လို့ခေါ်တဲ့စိတ်ခွန်အားတွေပေးပါဒါကတော့ကျွန်တော်တို့လူတွေကိုသဘောကျစေမယ့်နီလန်း9တွေပါအဲ့တော့အခုဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေတွေရောဒီနီလန်း9ခုတွေကဘယ်နီလန်းတွေကိုကျွန်တော်တို့သုံးနေပြီလဲ comment မှာရေးလို့ရရင်ရေးပြပါဦးအဲ့တော့မသုံးရသေးဘူးဆိုလို့ရှိရင်ရောဘယ်နီလန်းတွေကိုသုံးကြည့်လဲဆိုတာကိုရေးပြပါဦးဒီဗီဒီယိုဆုံးထအောင်ကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကိုညံလေးအောင်မှာငါရှိသောနေလေးဖြစ်ပါစေ